ရာဝီတိုင်းဒေသကြီးမြန်အောင်မြို့ရဲ့ဒီနှစ်ဆယ်တန်းအောင်ကျက်ဟာမနစ်ကတည်းကရာဂိုင်းနှုန်းမြင့်တက်ခဲ့ပါတယ်ဒီသတင်းကိုတော့ဦးကိုကိုကြီးပေးပို့ထားတော့ပါခင်ဗျာဒီနှစ်တက္ကသိုလ်ဝင်ဆောင်ရွက်အောင်မြင်ချက်ဟာ 48.62 ရာခိုင်နှုန်းရှိပြီးမနစ်က 32.80 ရာခိုင်နှုန်းရှိခဲ့လို့အောင်ချက်ရာခိုင်နှုန်းမြင့်တက်ခဲ့တာဖြစ်ပါတယ်။အောင်ချက်ကတော့မနစ်ကရှင်မယ်ဆိုရင်တော့အများကြီးတက်လာတာ။မနစ်ကမှဆိုလို့ရှိရင်ကျမတို့ဖြည့်ဆို့သူ1854ယောက်မှာအောင်မြင်သူဒီနှစ်အတွက်ပေါ့နော်အောင်မြင်သူ908ကိုဆိုရတယ်။အောင်ချက်ရာခိုင်နှုန်းက 28.62 ရာခိုင်နှုန်းဖြစ်ပါတယ်။မနစ်ကတော့အောင်မြင်သူက900ကျော်ပဲရှိတယ်။မနစ်ကအောင်မြင်က32.5။အဲအားလုံးကကျမတို့တိုင်းဒေသကြီးဆိုတော့ခရရလဲပေါ့နော်။အောင်မြင်မြန်မာရေးကိုအထူးမြန်မာရေးနဲ့ဆိုပြီးတော့ဟိုဆောင်ရွက်တဲ့အားမှာအားလုံးညွန့်နေကြည့်ပြရလဲတွေ့စားကြပါလေ။2013-2014စာတင်နှစ်အတွက်ဆယ်တန်းဆောင်ရွက်ဖြစ်ဆိုရမှာမြအောင်မျိုးနယ်ကဖြစ်ဆိုသူ1854ဦးရှိပြီး908ဦးအောင်မြင်ခဲ့တာပါ။အခုလိုအောင်မြင်သူတွေထဲမှာ6ဘာသာကုန်လူချင်း2ဦး5ဘာသာ3ဦး4ဘာသာ6ဦး3ဘာသာ44ဦး2ဘာသာ90ဦးနဲ့2ဘာသာကုန်လူချင်း303ဦးအထိရှိခဲ့ပါတယ်။မြစ်သားတွေကဒါ6ဘာသာပါမယ်လို့ဒီမှတ်ထားရတဲ့အတွက်ကြောင့်ဒီမျိုး6ဘာသာပါတာအမှန်တိုင်းပြတာဆိုလမ်းမပြီးဝမ်းတာမဟုတ်ဘူး။ဆရာဆရာမတွေတင်တာကိုပေးဆိုင်နားထောင်နေ။စာချက်ချိန်ကိုချိန်ချင်းနဲ့ဆွဲပြီးတော့ကြည့်ရတယ်။ဒီနေ့တာတနေ့ပုံမှန်ကြက်ဖက်လည်းလည်းနေလာပါတယ်။ပြောကန့်ဝင်တော့ကန့်ဝင်တဲ့ချက်ကြီးသူကအများကြီးပါတယ်ကန့်ဝင်တော့ဆရာဆရာမကြီးနဲ့အဓိကနေပြီးတော့တင်ပြပြတာပြီးတော့ခုလိုရရှိအဲ့တော့အားကြီးတတ်မယ်လို့ဆင်းရဲတာအမှတ်မီမင်းတော့လည်းမြည်ရတဲ့တဲ့သူရဲ့လူရချက်ကိုတော့ကိုယ်ကဖြစ်စီတည်တယ်လေဆရာဆရာမကြီးတို့ကဘုရားနာထောင်ကိုလည်းအမြဲတုံ့ဆုံးပါတယ်ဆရာချက်အချင်းမြစ်ဆရာချက်ဖို့လည်းပဲလေအချင်းချင်းနဲ့ဆရာချက်ဖို့လည်းသူအမြဲပြောတယ်လေတက်ကိုလိုပဲပေါ့သူတို့လိုရတာလေးသူဖြစ်စီပြီးတော့လေသူတို့လည်းပြောစိတ်ဝင်စားတာပေါ့နော်ဟိုဟာအကြောင်းပြောပြောရှင်းရှင်းနဲ့နေရတာပေါ့လိုရတာလေးတွေဖြစ်စီပြီးလို့လည်းပြောရှင်းနေတယ်ကြောင်းလာမိပါတယ်ကွာအားလုံးပေါ့နော်အဲ့လိုမျိုးမြအောင်မြို့နယ်မှာတက်တူဝင်စားဖို့ပဲအောင်မြင်သူတွေထဲမှာမနစ်က6ဘာသာကုန်လို့ရှင်4ဦးအထိရှိခဲ့ပေမဲ့အောင်ချက်ရာခိုင်နှုန်းကတော့ကျဆင်းခဲ့တာဖြစ်ပါတယ်ကျွန်တော်ကိုကြည့်ပါခင်ဗျာ